အားလုံးမင်္ဂလာပါရှင်ခုလိုမျိုးပူပင်တဲ့အချိန်တွေမှာအခန်းထဲအား၆သိန်းမှုထံကိုကာကွယ်ဖို့အတွက်ပဲဖြစ်ဖြစ်ဒါမှမဟုတ်ရင်အသားရည်တွေ၆သိန်းမှုတွေမရှိရအောင်လို့ဒီအလားပါရေးရဆိုင်ရမှာပဲဖြစ်ဖြစ်အသုံးပြုဖို့အတွက်အချီကိုရဲ့ human defier လေးတွေကိုမိတ်ဆက်ပေးချင်ပါတယ်ဒီပစ္စည်းလေးတွေကပစ္စည်းတွေပြက်ပြီးတော့မှအခုမှပြန်ဝင်လာတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် digital နဲ့ manual ဆိုပြီးတော့နှစ်မျိုးအသုံးပြုနိုင်မှာဖြစ်ပြီးတော့ရေလီတာဝင်ဆက်မှုပမာဏကတော့၄လီတာဝင်ဆက်မှာဖြစ်ပါတယ်ပြီးတော့သူ့ရဲ့ဝက်ဆွဲကလည်း23ဝက်ဆွဲရှိတာဖြစ်တဲ့အတွက်အရင်ကြီးမဆွဲဘူးဒါကြောင့်မို့လို့စက်တိုက်အသုံးပြုထားမယ်ဆိုလို့ရှိရင်လည်းမီယာဆာမှာသုံးရင်ကြမလို့ပါဘူးပြီးတော့ဒီကောင်လေးတွေကရေတစ်ခါထည့်ထားမယ်ဆိုလို့ရှိရင်အနည်းဆုံး6နာရီနဲ့8နာရီပတ်ချာလေးထိအသုံးပြုနိုင်မှာလည်းဖြစ်ပါတယ်ဒီတော့သူ့ရဲ့အသုံးပြုပုံလေးတွေကိုပြပေးချင်ပါတယ်ရှင်ဒါလေးကတော့ digital နဲ့ဖြစ်ပြီးတော့သူ့မှာဆိုလို့ရှိရင် function လေးတွေပါတယ်ပေါ့နော်ဒီအပေါ်ကခလုတ်လေးကတော့ timer ခလုတ်လေးဖြစ်နေ timer ကသူက8နာရီအထိ timer ပေးလို့ရမှာဖြစ်ပါတယ်ဒီဘက်မှာပြထားပေးဒီဘက်ကတော့သူကဒီအရင်ငွေ့ချိန်တဲ့ခလုတ်လေးကို2ခုပါတယ်ဒီဘက်ကတော့ level 1 2 3ပေါ့နော်ဒီ level 1 2 3ချိန်တဲ့ခလုတ်လေးပါမယ်နောက်ထပ်တစ်ခုကကြတော့သူကဒီမှာပေါ့နော်အခန်းထဲကိုသူဘလောက် percent ကြီးဒီအဆိုတက်ရအောင်ပေးနေတယ်ဆိုတာလေးကို percent လေးနဲ့ပြပေးတယ်ဒီခလုတ်လေးအပ်တက်ချိန်တဲ့ခလုတ်လေးပဲဖြစ်ပါတယ်အဲ့တော့ဒါကတော့ digital ဘက်မှာပို့ပြီးတော့စုံစုံလေးနေအသုံးပြုနိုင်မှာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့သူက manual တိုင်လေးဖြစ်ပြီးတော့ဒီမှာဆိုလို့ရှိရင် manual အနေနဲ့ပဲသူကရေငွေ့ကိုအတိုးလျှော့ပြုလုပ်နိုင်မှာဖြစ်ပါတယ်ဒီဘက်ဘယ်ဘက်ကိုသွားလေးပို့ပြီးတော့များလေးအသုံးပြုနိုင်မှာဖြစ်ပါတယ်ဒီဘက်မှာဆိုလို့ရှိရင်ရေကိုအလွယ်တကူမြင်တွေ့နိုင်အောင်လို့ fiber အကြည့်လေးထည့်ပြီးထားတာဖြစ်ပါတယ်ဒီတော့ခုလိုမျိုးအသုံးဝင်ပြီးတော့အကျန်းခံတဲ့ချီကူမတ်ထရယာလေးတွေကိုဝယ်ယူခြင်းနဲ့ဆိုရင်တော့ home electronics ရဲ့ showroom နေမှာရရှိနိုင်ပါပြီရှင်